ဒါကတော့ကျွန်တော်အခုဆိုရင်ဒီမြန်မာနိုင်ငံရုပ်ရှင်အစည်းအဝေးကလည်းဒါကိုဝိုင်းပံ့ပိုးပေးနေတယ်အဲပြီးတော့တခြားတော်တော်များများလည်းဒီဟာကိုဝိုင်းပြီးတော့ support လုပ်ပေးနေကြတယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်လည်းဒါကိုထောက်ခံတဲ့အတွက်ကြောင့်မလို့လာပြီးတော့လက်မှတ်ထိုးကြစ်တာပါဒီစနစ်အောင်မြင်အောင်အများကြီးထောက်ပံ့ဖြစ်လာနိုင်တယ်ပေါ့နော်ဒါတော့အခုချိန်တော့ကျွန်တော်တို့ဂျုံမမြင်ရနိုင်သေးဘူးနောက်ကျရင်တော့ဒီဟာရဲ့အတီးပွင့်ခံစားလာရမယ်လို့ကျွန်တော်ထင်တယ်ဘာလို့လဲဆိုတော့censorship မရှိတော့ဘူး rating စနစ်နဲ့သွားမယ်ဆိုတော့ rating စနစ်နဲ့ဆိုရင်တော့ကျွန်တော်တို့ဟိုရိုက်တဲ့ကားတွေကိုစင်စာဖြတ်ချင်းတောက်ချင်းရှိမှာမဟုတ်တော့ဘူးเนาะဒါပေမဲ့ rating အရာကိုပဲတတ်မှတ်ထားမယ်အဲ့အဲ့ဒါမှမှဒီထုတ်ဒီဘယ်လိုခေါ်မလဲဒီရုပ်ရှင်ကားရဲ့ထုတ်လို့သူကဒီဟာရဲ့အကျိုးအပြည့်အကုန်လုံးကိုသူတာဝန်ယူရမယ်အဲ့လိုမျိုး system ဆိုတော့ဒါကျွန်တော်တို့မှာတော့ပို့ပြီးတော့တာဝန်ရှိလာမယ် producer တွေ director တွေမှာပို့ပြီးတော့ကိုဖန်တီးတဲ့ရုပ်ရှင်ကားကိုထုတ်ပြလိုက်တဲ့ပစ္စည်းတစ်ခုပေါ့เนาะအဲ့ဒါကိုသူတို့ပို့ပြီးတော့အရင်ထပ်ပို့ပြီးတာဝန်ယူနိုင်ရမယ်တာဝန်ယူရမယ်ပေါ့နော်အဲ့တော့ကျွန်တော်တော့ကြိုက်ပါစင်စာစနစ်နဲ့ကျွန်တော်တို့နိုင်ငံဖြတ်တန်းလာကြပြီလေအဲ့တော့စင်စာ shape နဲ့ဖြတ်တန်းလာစင်စာဖြတ်တယ်ဆိုတော့ကျွန်တော်ဥမာရုပ်ရှင်ကားတစ်ခါရိုက်လိုက်ပြီဆိုရင်ဒီဟာစင်စာလူကြီးရဲ့ကြည့်တယ်ကြည့်ပြီးတော့ဒီဟာကိုဖြတ်မယ်ပေါ့နော်သူတို့အဆင်မပြေဟာဆိုရင်ဒီခန်းဖြတ်ပြီးပါဟိုခန်းဖြတ်ပြီးပါဒါမှမဟုတ်လည်းဖြည့်ဆွတ်ပြီးရိုက်ပြီးပါဒီဇိုင်းဒါလောက်ဖြတ်ပြီးပါဒါမှမဟုတ်တစင်းလောက်ဖြုတ်ပြီးပါဆိုရင်မျိုးစုံထက်ခံတဲ့ဟာမျိုးရှိမှာပေါ့နော်အခု rating system နဲ့ကြတော့အဲ့ဒါကြီးမရှိတော့အုံးမှာပြောတဲ့ dialogue တွေပဲဖြစ်ဖြစ်ပြောတဲ့ဇာတ်ဝင်ခန်းမှာဖြစ်ဖြစ်ဒီဇာတ်ကားအတွက်တကယ်လိုအပ်တဲ့ဇာတ်ဝင်ခန်းမျိုးဇာတ်ကားအတွက်တကယ်လိုအပ်တဲ့ dialogue မျိုးကိုပါသွားရဲ့ဆိုရင် तू က rating နဲ့ပဲသွားတော့မှာဆိုတော့ဒါကိုဖြတ်ပေးစရာလည်းမလိုဘူးဟိုတစင်းလုံးဖြတ်ပေးစရာမလိုဘူးဒီ dialogue ကိုဖြတ်ပေးစရာလည်းမလိုဘူးပြန်ရိုက်ပေးစရာလည်းမလိုဘူးဒါဖတ်ထုတ်လို့တဲ့သူရဲ့စိတ်ကြိုက်ပေါ့နော်ဖြစ်နိုင်တယ်အဲ့ဒီပုံမှာပဲ rating က rating ဘယ်လောက်ဆိုပြီးတော့ပဲတတ်မှတ်သွားမှာဆိုတော့ဒါဖန်တီးသူတွေပို့ပြီးတော့အများကြီးအခွင့်အရေးရှိရလို့မြင်တယ်ဒါပေမဲ့တစ်ဖက်မှာရှိရဲ့ပြဿနာကတော့ကျွန်တော်မြင်တဲ့ဟာကတော့တစ်ဖက်မှာမရှိမလဲဆိုတော့ဒီဟာကိုယုံနေရလဲယုံပိုင်ရှင်တွေကလဲဒီ rating အတိုင်းကိုတကယ်ကန့်တွယ်ပြီးနိုင်ရမယ်ပြီးအသက်16နှစ်ယောက်မကြည့်ရတဲ့ကားမျိုးလား16နှစ်ယောက်မကြည့်ရတဲ့ကားမျိုးလားဟုတ်နော်22နှစ်ယောက်မကြည့်ရတဲ့ကားမျိုးလားဆိုပြီးတော့ယုံပိုင်ရှင်တွေကလဲယုံနေမှာအဲ့ဟာကိုတာဝန်ယူနိုင်ရတာဝန်ယူနိုင်ရမယ်ပေါ့နော်နောက်တစ်ခွက်ကျတော့လာကြည့်ရပြိတ္တတွေမှာလဲဒီဟာကိုဟိုကြည့်တဲ့မကြည့်တဲ့ဆိုတဲ့ဟာကိုပရိသတ်တွေကလည်းဆုံးဖြတ်နိုင်တယ်အဲ့ဒီတော့ပရိသတ်ကိုလည်းကျွန်တော်က awareness အများကြီးလုပ်ဖို့လိုမယ်လို့ထင်တယ်ကျွန်တော်ထင်မျိုးစုံထွက်လာမှာပေါ့နော်ဒါဆိုတော့ထုတ်ဖန်တီးရဲ့လူတယောက်နဲ့တယောက်မတူတဲ့ခံစားချက်တွေအများကြီးဘူးအဲ့တော့အဲ့အများကြီးမှာမှအဲ့လိုမျိုးစမ်းတဲ့ပုံစံအစ်စ်ဖြစ်လာတဲ့ကားရုပ်ရှင်ကားမျိုးတွေဒီထက်ပိုပြီးအရင်ကြည့်နေရထက်ပိုပြီးစမ်းတဲ့လာတဲ့ရုပ်ရှင်ကားမျိုးတွေအများကြီးဖြစ်လာနိုင်လို့ထင်ပါတယ်ဗျကျွန်တော်ကားမှာစင်စာဖြတ်ခံရတဲ့ဟာတိတ်တော့အများကြီးမရှိဘူးဗျကျွန်တော်ရှေ့မှာယုံနေခဲ့တဲ့ကားတွေမှာစင်စာဖြတ်ခံရတာကမမရရအဓိကဖြတ်ခံလာဆိုလို့ box 88ဆိုတဲ့ရုပ်ရှင်ကားပေါ့နော် box 88ကားတကားမှာပဲရှိပြီ။ကျန်တဲ့ကားတွေမှာမရှိမှမဟုတ်ရှိပါတယ်ရှိတယ်။ရှိတဲ့ဟာဘယ်လိုမျိုးရှိလဲဆိုတော့ဒီအနည်းချင်းပေါ့နော်။အရင်ဟို major မဟုတ်တဲ့ဟာမျိုး minor စင်မျိုးလေးတွေ dialect မျိုးလေးတွေအဲ့လိုဟာမျိုးလေးနည်းနည်းပဲရှိတယ်။ box 88ကြတော့ तू ကဘယ်လိုဟာမျိုးလဲဆိုတော့ရဲနဲ့လူကုန်ကူးမှုနဲ့ပတ်သက်တဲ့ဇာဝင်ငန်းမျိုးတွေပါတယ်ပြီးတော့တက်ငယ်မတိန်နဲ့ပတ်သက်တဲ့ဇာဝင်ငန်းမျိုးတွေပါတယ်ပြီးတော့ရဲနဲ့ပတ်သက်တဲ့ဇာဝင်ငန်းမျိုးတွေပါတယ်အဲ့တော့ကြောင့်မို့ပေါ့စိတ်ကြီးမှာတော့တော်တော်လေးကိုကြီးကြီးကျယ်ကျယ်ဒီပြဿနာကိုဖြေရှင်းလိုက်ရတယ်ဒီနေ့ဟိုဟာဒီဖြုတ်ပေးလိုက်ဖြုတ်ပေးခိုင်းတဲ့ dialogue မျိုးတွေပေါ့နော်ပြီးတော့ဖြုတ်ပေးခိုင်းတဲ့စင်းမျိုးတွေအဲ့ဟာတွေကိုဖြုတ်ရင်လဲဇာကားအတွက်အဆင်မပြေဖြစ်နိုင်တဲ့အတွက်ကြောင့်မို့လို့တာဝန်ရှိတဲ့လူနဲ့သွားတွေ့ရတဲ့ဟာမျိုးတွေအဲ့တော့ကျွန်တော်ပြန်ပြီးတော့ဖြည့်ရိုက်ပေးရတဲ့ဟာမျိုးတွေအဲ့လိုအကြောင်းအရာမျိုးလေးဘောက်စိတ်ဒီမှာတော့အများကြီးရှိပါတယ်။ဟုတ်ကဲ့ပါရှင်။ဘိုးဒီခန်းလေးကိုတော့ဒါဘယ်လိုမျိုးခက်ခဲလို့ဘယ်လိုမျိုးနောက်ပြီးရှိပါလဲဒီစား။အဲ့တော့ကျွန်တော်အိတ်ကားနဲ့ပဲပြောရမယ်ဆိုရင်တော့ဒါဆိုကျွန်တော်ဆိုရင်ကျွန်တော်အဲ့ချိန်တော့ဘောက်စိတ်ဒီယုံတင်ကန်ဒီစင်စာပြနေတဲ့အချိန်တော့ကျွန်တော်ကနိယမအလုံးရုပ်ရှင်ကောင်ကိုရိုက်နေတော့ကျွန်တော်ကိုယ်တိုင်လိုက်မလုပ်နိုင်အောင်အဲ့ချိန်တော့ဒါပေမဲ့တို့ကဒီ dialogue ဖြုတ်ပေးပါဒီတဆင်းဖြုတ်ပေးပါဆိုတဲ့ဟာကြောင့်ကျွန်တော်က director တယောက်အနေနဲ့ကြတော့ဒါကိုဖြုတ်ပေးလိုက်ရင်ငါကတော့ဒုက္ခရောက်ပြီးငါကတော့အဆင်မပြေဘူးဆိုတဲ့ feeling ရှိတယ်။ပြီးတော့ director တယောက်ရဲ့စိတ်ထဲက feeling မှလည်းမဖြုတ်ပေးလည်းမဖြုတ်ပေးခြင်းနဲ့စိတ်ပေါ့နော်မဖြုတ်ပေးခြင်းဟူဒီတိုင်းပဲကိုကကြိုက်နေတဲ့ဟာကိုဒီကိုကြိုက်နေတဲ့အတိုင်းကိုပဲပြိသက်ကိုပြခြင်းနဲ့ဆန္ဒရှိတယ်အဲအဲ့ကြတော့ဖြုတ်ပေးပါဆိုတဲ့အချိန်ဖြုတ်ပေးမှရမယ်ဆိုတဲ့အချိန်ညတော့ကျွန်တော်ကဘာလို့လဲဆိုအဲ့အချိန်တော့ပေါ့နော်အဲ့အချိန်တော့ကျွန်တော်သွားပြီးတော့request လုပ်ရတယ်ပြီးတော့ညှိနှိုင်းရတာပေါ့နော်အဲညှိနှိုင်းရတယ်ဒါပေမဲ့အဲညှိနှိုင်းတဲ့အတွက်ညှိနှိုင်းတဲ့အချိန်မှာတော့အဆင်ပြေပါတယ်ဒါပေမဲ့အခုလိုမျိုး radius စနစ်ဖြစ်လာတဲ့အချိန်ညရင်တော့အဲ့လိုမျိုးပြဿနာတွေမရှိနိုင်တော့ဘူးပေါ့နော်မရှိနိုင်တော့ဘူးဟုတ်အရင်တော့ရိုက်ခဲ့ကားတွေတော့ဒီ rating system ပြောင်းပြီးရဲ့အချိန်မှာကျွန်တော်ပြန်ရိုက်မယ်ဆိုအဲ့လိုရိုက်ဖို့တော့စိတ်ကူးမရှိပါဘူးအဲ့ဒီဟာမျိုးဒါအခုအချိန်မှာဘယ်လိုဟာမျိုးရိုက်ဖို့စံနာရှိလဲဆိုတော့အခုအချိန်ကတော့
有钱了，人家有钱了，没人来家里说。所以讲的话，人家的薪水呢，不得了，还没有国标的高价。还有，讲人家钱了，一路还没有的，人家钱了。我嘛，讲薪水呢，不得了，的话，我嘛，比如说，昂山独立啊，拉倒路，一路还没有的不咯？一路还没有说，薪水呢，不得了，不怎么有，都要 biography 出来，不怎么出来好的。他买那啥呢，不怎么有，在八秒的不咯？一路没有。在路高呢，偏僻的嘞，伢伊只能那个马来西亚，哎呦，一路还没有嘞，只能话不必要，他不好讲。我这嘛偏呢，偏呢，一路还没有不要钱嘞，一路一七家的把 romance 放在牛台，一路还没有只能不必要阿弟大片。OK， 话个把那个家里就你的路外就阿下带路，不要嘞，嗯，现在都话讲老片，古面嘛那个，好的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 ，只能是嘛，只能对得了话，一路还没有，对没在咱们对，我那只能对自己，为了保留都和湖南边那个古里啊，家里嘛生意。玻璃嘛，都没人在讲。哎，龙都那个嘛，那个皮克的江湖伢子有吃看旅游不咯？那个也讲，江西嘛咯，哎，龙还没有在讲。对面对湖，好嘛？像那个昂山路也是啊，当路比较多人嘛，吃不咯？吃面有不咯？哎，龙那个也没说，也龙讲呢，在南边的面有呗，细细。哎，龙还没有讲到过这个。也的路嘛，来当有木过去的，哎，个叫木路湖。哦，湖南边瑞金山那个，像那路盘地的路也多个，大湾湖以前才不比较。有阿妹，三年多过，那大妹高呢，高比较，高来说，我盘地的路啊，来过永吉路，永吉的，但我爷爷问盘地路呀，都打完都有比较不咯？第三年我就跑上来。第拉妹那行那啥的嘛，就那那的嘛，就那第户大概八龙江对面的高位，他属于，那年那种偏位比较，就那他妈那样哪里哦，大概八龙啊路的，就那高位也偏位比较，我起码抢哪家吧是。比如很牛 ，COVID 撇的多，西瓜也开开的，都开的嘞。伢伊，撇家嘞，属于西梅路天嘞。哎，对嘞，都中对呢，都开也没有。伢从，哦，滴滴年年撇比较，伢从，撇单还蛮多呢，是倒霉着嘛。好，结束就忙了。